အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြောင့်နေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမဒီနေ့ပြပေးတော့မှာတော့ညုံမဲနေရဲ့ပုံလေးကိုဖြူဖွေးတော့အောင် white screen လေးနဲ့လုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး Adobe Photoshop CC 2020ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာပြီဆိုလို့ရှိရင်တော့ file ထဲကနေပြီးတော့ပုံလေးသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်လို့ဆိုလို့ရှိရင်တော့ Ctrl O နှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံကို control လေးနဲ့ဆက်လက်မှတ်ပြီးတော့ open လေးကိုနှိပ်ပြလိုက်ပါမပုံလေးရလာပြီဆိုလို့ရှိရင်ဒီပုံလေးကိုအရင်ဆုံး crop tool လေးနဲ့ size ရှိုးပါမယ် crop tool လေးကိုယူလိုက်ပါPost size ရှိုးမှာပါအလျားလိုက်ဖြစ်တဲ့အတွက်စစ်ဖို့ပဲရှိုးလိုက်ပါမယ် Enter လေးကိုခောက်ပြလိုက်ပါပြီးတော့ရှင်တော့ control ကျင်နဲ့လေယာပွားလိုက်မယ်create new layer နဲ့ layer တစ်ခုယူပါမယ်ဒီမှာ normal နေရာမှာ soft light ကိုရွေးပေးရမယ် soft light ဒီမှာ color လေးထည့်ဖို့ရတဲ့အတွက် brush tool လေးယူလိုက်ပါမယ် brush tool လေးယူလိုက်ပါ color box လေးကိုလာလိုက်ပါမယ်ပြီးတော့ရှင်ဒီညာ color လေးကိုယူလိုက်မယ်ယူပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင် pointer size ကိုကြတော့မိမိလုံးမဲ့နေရာအနေထားကိုကြည့်ပြီးတော့ keyboard ပေါ်ကခွင့်စားခွင့်ပေးလေးနဲ့အကြီးသေးလုပ်ပါoffice ကြီးကို80လောက်ထားလိုက်ပါမယ်pointer size ကိုနည်းနည်းသေးပေးလိုက်မယ်pointer size ကိုနည်းနည်းသေးပေးလိုက်ပါပြီးတော့ရှင်တော့ eraser tool လေးနဲ့နှာခမ်းလေးကိုနည်းနည်းလိုက်ပေါ်ပေးပါမယ် eraser tool လေးကိုယူလိုက်ပါ opacity ကိုကြတော့20လောက်ပဲထားပေးပါမယ်ဒီပုံလေးကကြတော့တအားရဲ့အသားညိုရဲ့ပုံမှာမပါပါဘူးနောက်ထပ်တစ်ပုံကိုထပ်လုပ်ကြည့်ပါမယ်ဒီပုံလေးကို crop tool လေးနဲ့ size ရှိုးမယ် crop tool လေးကိုယူလိုက်ပါpost size ရွယ်ရှိုးလိုက်မယ်ပြီးတော့ရှင်တော့အမှန်ကိုထိပ်ပြလိုက်ပါထိပ်ပြီးတော့ရှင်တော့ control ကျင်နဲ့လေယာပွားလိုက်ပါမယ် control ကျင်နဲ့လေယာပွားပြီးတော့ရှင်create new layer နဲ့ layer တစ်ခုယူပါမယ် normal နေရာမှာ soft light ကိုရွေးပြလိုက်မယ်ရွေးပြီးတော့ရှင်တော့ brush tool လေးယူလိုက်ပါမယ် brush tool လေးယူပြီးတော့ဒီ color လေးမှာဒီ color အဖြူအောင်လေးကိုထားပေးလိုက်ပါမယ် okay pointer size ကိုကြတော့ဒီပုတ်ပွားဝင်ဆောင်ဝင်မင်းလေးနဲ့လိုအပ်တယ်လို့မျိုးအကြီးသေးလုပ်ပြီးတော့အသုံးပြုလို့ရပါတယ်ဖြည်းဖြည်းချင်းစီလိုက်လုပ်ပြီးလိုက်ပါ
အားဖြူရဲ့နေရာမျိုးလည်းလုပ်ပြီးလို့ရပါတယ်ဒီပုံလေးကိုမျက်လုံးလေးခဏမိတ်ထားလိုက်မယ်မိတ်ပြီးတော့ရှင်တော့ create new layer နဲ့ layer တစ်ခုလိုက်ပါမယ် normal နေရာမှာ soft light ကိုရွေးပြီးလိုက်မယ်အဖြူအောင်ထိတင်ပြီးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင် pointer set ကိုနည်းနည်းကြည့်ပြီးလိုက်မယ်မှာတအားကြီးဖြူပွေးသွားပါလိမ့်မယ်မျက်လုံးသားလေးနဲ့နှာခမ်းသားလေးကို eraser tool နဲ့နည်းနည်းလိုက်လုပ်ပေးပါမယ် eraser tool လေးကိုလိုက်ပါယူပြီးတော့ရှင် pointer set ကိုကြတော့မိသုံးမိမဲ့နေရာကိုကြည့်ပြီးတော့ပြီးပုတ်ပါခွင့်ဆောင်ခွင့်လေးနဲ့ကြည့်သေးလို့ပါpointer set ကိုနည်းနည်းကြည့်ပြီးလိုက်ပါဒါကြတော့ white screen လုပ်တဲ့နည်းပဲဖြစ်ပါတယ်ဒီပုံလေးတွေကိုကတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုလို့ရှိရင်တော့ control shift s ကိုလည်းနှိပ်ပြီးလို့ရပါတယ် save on your computer ဒီပုံလေးကိုကြတော့ white screen ဆိုပြီးမှတ်ပြီးလိုက်ပါမယ်ဒီအရှိနာလေးမှာ001ဆိုပြီးတော့မှတ်ပြီးလိုက်မယ်ပြီးတော့ရှင်တော့ဒီပုံလေးကိုပြန်ပြီးတော့ပြင်နေရဆိုရင်တော့ PSD file လေးနဲ့သိမ်းပေးရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG file နဲ့ပဲသိမ်းပေးလိုက်ပါမယ်ပြီးတော့ရှင် save ကိုနှိပ်ပြီးလိုက်ပါ quality မှာကြတော့ဆက်နေဖြစ်နေရပါမယ်နောက်ထပ်တစ်ပုံကိုလည်းဒီလိုပုံစံမျိုးနဲ့ save ပါမယ်control shift s ဒါကြ shortcut သုံးတာပါ002ဒီဘက်ဖိုင်နဲ့ပဲတင်ပြလိုက်မယ် save ကိုနှိပ်ပြီးလိုက်ပါ quality မှာကြောက်ဆက်နေဖြစ်နေရမယ်ဒါဆိုရင်ဒီလိုပုံစံမျိုး white screen လေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီတင်ကန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပါဦးနော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်